ောင်မလေးအရင်ထူးလို့ပေါ့ပါတော့သူတို့ကရောက်နေနေပြီးသားပေါ့တော်တော်များများလေးရှိပါအဆောင်မှထားတယ်အဲ့ဒီမှာလဲကိုတို့မရောက်ခင်ကကြားတဲ့အခြေအနေတွေပေါ့နော်အဲ့ဒီဟာတွေကတော်တော်လေးကိုမကောင်းပါဘူးဟိုတောင်ကကကိုမျက်မှောင်ဆိုတဲ့လူကသွားကြော့အောင်အလက်ခံဝန်ထမ်းတယောက်ရှိမှတော့ဘယ်လိုလဲဆိုတော့ဟိုဘယင်တယောက်ရှိမှနေရတယ်လို့မျိုးဖြစ်တယ်အဲ့ဒီမှာဟိုဟိုတိုင်ဖို့တန်းဖို့ဆိုပြီးတော့တခုလောက်အဲ့ဒီမှာဦးသားရှင်စီလိမ့်မှုပြီးတော့ဦးသားရှင်နဲ့ဘုခင်ညောင်းအဲ့ဒီမှာလှုပ်ပြီးတော့အကျဉ်းသားရဲနဲ့ဒီမှာနေဆက်တာလက်ပြလိုက်ယူမှုအစားတော့နော်ကြားမကြီးကလားအဲ့လေးခုနဲ့ပတ်သက်ပြီးတော့ခေါင်းစဉ်ပြီးပြီးတင်လိုက်အဲ့ဒီမှာစကြောရေးဝင်တယ်စကြောဝင်မှထောင်းချင်းလိုက်တာပေါ့နော်အဲ့ဒီမှာအကျဉ်းသားတွေကိုရိုက်ခွဲမရှိတော့ဘူးလို့တောင်းထောင်းမှဖြစ်သွားတယ်ဘာလို့သူတို့ကအကုန်လုံးပြောင်းလိုက်ပြီးတော့မူဟာပြောင်းသွားတယ်အဲ့မှာတောင်းတောင်းတော့နေလို့ကောင်းတော့တယ်ထားပြီဟိုသူပြောက်တဲ့အချိန်မှာတိုက်ထက်ကလူတွေကဘာမှမလုပ်ဘူးအဲ့တော့သူတို့နိုင်ငံရေးသမားတွေကိုအဆောင်ဝါထားတယ်တိုက်ထက်မှမထားဘူးတိုက်ထက်မှလူကြီးပိုင်းတွေပဲထားတယ်တက်တိုက်လို့ရှိတယ်ဘိုးတို့ရောက်လာတဲ့ခါကျတော့တိုက်ထက်ထားလိုက်တယ်အဲ့လိုတိုက်ထက်မှနေနေတဲ့မှာကြိုက်တာနဲ့တော့အစားအသောက်တွေပါတယ်တချို့ဟာတွေကတော့ထောင်ကကျွေးတဲ့အတိုင်းတာပေါ့နော်အကျဉ်းသားတယောက်ကျွေးမွေးရမယ်အတိုင်းတာကိုမပြည့်ဘူးမပြည့်တဲ့ခါတချို့ဟာကြာတောင်းရတာတိုက်ရတာရှိတာတင်ပြလို့ရတဲ့ဟာမျိုးရှိသလိုတင်ပြလို့မရဘဲနဲ့ဟာစင်ကဲစင်ကဲအထက်တီတင်ရမယ့်ဟာမျိုးတွေလည်းဖြစ်တာအဲ့တော့ဟိုဒီအခွင့်ရအောင်နော်ယူဖို့သူတို့ပေးဖို့အများကြီးဖြေရပေးပြီးတော့လောက်ရတာပါအဲအဲ့ဒီကောင်ကောင်ကအဲ့ဒီမှာပြောကောင်အဲ့ဒီမှာတနေ့အဲ့ဒီမှာထောင်းနောက်မှုထူထပ်ကြတယ်အဲ့ဒါကဟိုပါမှာပေါ့2000တခုနဲ့မှာအမအပြင်မှာအရေးကင်းတခုဖြစ်တယ်။ကလာဘမှာအရေးကင်းဖြစ်တယ်။အဲလိုဖြစ်ပြီးထောင်ထဲမှာထပ်ဖြစ်တယ်။ဖြစ်တာကတော့ပုဂ္ဂိုလ်ကိစ္စပါပဲ။ဒီကိစ္စကတော့ဟိုပြက်လက်တယ်ကောင်းပါလား။အဲလိုဖြစ်ပြီးတော့အဲ့မှာသူကပြဿနာဖြစ်တာအချင်းချင်းပြိပခဖြစ်တာ။နော်ရိုးရင်းဆံကနေနဲ့ဖြစ်သွားတယ်။အဲ့ဒီပုံမှာရေးယူလိုက်တနာဖောက်ပြီးတော့နှိမ့်နေလိုက်ဟိုကပေါ့ဖြူခွဲလိုက်။မလိုအပ်ဘဲနဲ့တနာဖောက်ပြီးဖြူခွဲလိုက်တဲ့အခါကျတော့အဲ့ဒီမှာတိုင်းမူးနားလေးရောက်တော့တိုင်းမူးဘူချုပ်တင်ရပါတော့။ဘူချုပ်တင်ရတော့ဟိုကောင်းချင်ဟုတ်လားသူစီရောက်တော့ဟလာနဲ့ဒီအမှုထောင်းနဲ့စုဘူးမှုနေနဲ့အနံမီဖွဲ့အနံမီဖွဲ့ပြီးတော့ပုံမကိုအထက်ကချပြီးတယ်ပုံမငါးကကြီးဆိုပြီးတော့လူများထိမ့်လန့်တုံလို့စီတယ်ဆိုတော့ပုံမနဲ့ဆယ်ရောက်ကိုခဏနေစီထောင်းနဲ့မထချလိုက်အဲ့လိုချလိုက်ပြီးနလားကြမှာထောင်းနဲ့ကိုခွဲပလိုက်တော့တေးထောင်းကိုလေးရောက်ပြောင်းလာပေါ့ဟိုရဲမဲဟန်ဘိုးဘိုးဟန်တားကြီးကတော်ထုံးကြီးတားကြီးကတော်ထုံးကဟိုဘာဆွေလေးရတာသူတို့အလေးရကြောင်းပါတော့ဟိုတဲတော်ရောက်တဲ့ခါကျတော့ဟိုတဲတော်မှလည်းအဲ့ဒီတော့တော်တော်လေးပေါ့နော်ဟိုဘက်တိုက်နဲ့ဒီဘက်တိုက်သွားလို့မရဘူးနည်းနည်းပြောစုဆက်ဆံတာတွေကမကောင်းဘူးအဲ့ဒီထောင်ပိုင်းပြောင်းသွားတော့မှနောက်ထောင်ပိုင်းတယောက်ရောက်လာတယ်သူပင်မျိုးသားလည်းဖြစ်တယ်ဟိုနိုင်ငံသားတွေဘယ်လိုကင်လို့ရမယ်ဆိုတာနားလေနားလေခါကျတော့ပြဿနာတိတ်မရှိဘူးအဲ့ဒီမှာကြားမကြီးကဘယ်လိုဖြစ်ကြလဲဆိုတော့အဲ့ဒီရောက်တော့ဟုတ်တွေးတွေးရောက93မှာစပဲအဲ့တော့အသက်30မပြည့်သေးတော့မပြည့်သေးတော့တွေးတွေးမဟုတ်နိုင်ဘူးဆိုပြီးတော့အင်းစင်မှာသူကသူတို့ရောက်တော့မတတ်ပါဘူးဒါပေမဲ့တွေးတွေးရောက်တာကစပဲတယ်အဲ့တော့အဲ့ဒီကနေဘေးရလဲရောက်တော့ဘေးရထောင်မှာလား93မှာအဲ့ဒီဟာဖီလီယာရတာပေါ့ဟာဖီလီယာတွေးက160 130တက်တယ်အဲ့လိုတက်ပြီးတော့ဟာလိုက130တိတက်အဲ့ဖီလီယာရွာကဟာရုက60ကြီးပြုတ်ကြပါပြုတ်ကြပါတော့ကွန်ထရိုးလာလက်စ်ပြပါနော်ကွန်ထရိုးမရှိတော့မရှိတဲ့အခါကျတော့အဲ့ဒီမှာအပြန်ရဖာထွက်ရတယ်ဘောထွက်တော့အပြန်မှာ9ရက်စေကူပြီးပြန်ပို့အဲ့မှာစေးဝါးပါတဲရမှာပေါ့အဲ့စေးဝါးပါကျတော့လည်းသူထောင်းရမယ်လုပ်ပေးတယ်အဲ့လိုအဲ့ဒီအချိန်တွေကအဲ့ထောင်းမှန်ကဖြစ်ပြီးရေးဆိုတကယ်ဖြစ်ပြီးရေးဆိုလို့ရှိရင်တော့ဟိုထရီမန့်ပေးရတယ်အကုန်လုံးပေးအဲ့ဒီကနေသူကပြန်ဆင်းလာပြီးတော့အဲ့ဒီယောဂတစ်ခုတိုးလာတာပေါ့ဟိုတောင်ပေါ်ထောင်ပေါ်တော့မန်ကလေးဖြစ်တယ်။မန်ကလေးဖြစ်တာတော့သိပြီနော်။အများအားမဖြစ်ဘူး။ပြန်ပါရခါဖြစ်တယ်။အဲဒီကနေစေးဝါပြန်ဆင်းလာတယ်။ပြန်ဆင်းလာပြီးတော့တဲမှာတော့ထူးထူးထူးပြဿနာရေလို့မရှိဘူး။အဲဒီအစားတော့ဘာညာကိစ္စမျိုးတွေဆိုလို့ရှိရင်တချို့ကထောင်ပူးလောက်နေတဲ့အဆင်ပြေတာမျိုးတွေရှိတယ်။အဲတော့ဟိုအကောင်းကြီးမဟုတ်တော့သိဆိုးရတဲ့အချိန်တွေတော့မဟုတ်ဘူး။ပြောလို့ဆိုလို့ရတယ်ဗောနော်။ညော့လာအကွင်းကညော့လာတာလို့ဟလာညံ့လာတာလို့ဆိုလို့ရှိရင်တော့ပြောလို့ဆိုလို့ရတယ်။အဲ့ဒီအချိန်ကအဲ့တော့ကျန်းသားအဲ့ဒီမှာဆိုရင်တိုက်လေးလုံးအပြည့်ပဲတစ်ခါတော့တော့နေရတယ်အဲ့လိုနေပ
ီးတော့တဖေးဖေးနဲ့တုပ်ပြီးတုပ်ဟိုခင်ကျွန်တို့ပါပြီးတော့လွတ်တော့လွတ်တဲ့အခါကျတော့အခုနောက်ဆုံးကြံတာကဘိုးတို့တုပ်မှာဆိုလို့ကျေဦးစနေအောင်လို့6ယောက်ကြံတယ်6ယောက်အားလုံး15ယောက်ကြံတယ်အားလုံးရောဦးထောင်ထဲမှာဦးဒီပေါ်အားလုံးဘယ်နှစ်လောက်နေခဲ့ရလဲအားလုံး23ပဲ23နေအခုလူငင်းချက်လာပေါ်မှာဦးဘလူမြင်ရတဲ့အနေနဲ့ရှိမှာပဲအဲ့တော့အားလုံးဖြစ်စေချင်တာနဲ့အားလုံးဆန္ဒနဲ့မကိုက်ညီဘူးလို့ပြောရမှာပေါ့လေဘာကြောင့်လဲဆိုတော့လူတွေအားလုံးကဒီကျင်းသားတွေကိုတောင်းဆိုနေတယ်။ဒါကဘာအသိမပြုပြီးတောင်းဆိုနေတာ။သူတို့ကတော့နိုင်ငံကျင်းသားမရှိဘူးလို့ပြောတာပေါ့လေ။ဒီဥစားလဲအခုသူတို့လွှတ်တယ်ဆိုတော့ယုံကြည်ချက်ကျင်းသားဆိုတာလေနိုင်ငံကျင်းသားပါ။ထောင်ထဲမှာတည်သံလို့ခေါ်တာလေနိုင်ငံကျင်းသားပါ။ဟိုထောင်ထဲမှာတမန်ကျင်းသားဆိုရင်ဟုတ်တယ်မလား။တည်သံဆိုတာတတ်တတ်ချီရမလို့။အဲ့တော့တည်သံဆိုတာနိုင်ငံကျင်းသားပဲ။ဒီနိုင်ငံတော်ဘုံမှာမျှော်လင့်လာတော့ဒီတဲ့ဘကမျှော်လင့်လာတယ်။ဒါပေမဲ့ဖြစ်လာတဲ့ခါကျတော့280ဆိုတာအရေးတော့အရန်နေတယ်။ဟုတ်ဝမ်းနေဝမ်းသာကိစ္စကြတော့လွတ်တဲ့လူတွေရဲ့မိသားစုရဲ့ထပ်တူတော့ဝမ်းသာလို့ရတယ်ဒါပေမဲ့အပြည့်အဝပျော်ရွှင်မှုတော့မဟုတ်ဘူးဘာကြောင့်လဲဆိုတော့ကြံခဲ့တဲ့လူတွေရှိတယ်သူတို့မိသားစုတွေခြေခွဲရဆိုတဲ့မျိုးပေါ့သူတို့မိသားစုတွေမျောလင့်နေမလွတ်လာတဲ့အခါဆိုဆင်မကောင်းခြင်းကြီးပါဖြစ်ရတယ်သူတို့အတွက်လည်းရောဆင်မကောင်းများအဲ့တော့အားလုံးလို့ပေးစီချင်တာပေါ့အားလုံးလို့ပေးလိုက်လို့လည်းအာဏာမရှိပါဘူးနောက်ပြီးတော့ဒီအကျဉ်းသားတွေကသူတို့အခုဦးသိန်းစိန်အစိုးရလက်ထက်မှကြားလေအကျဉ်းသားလေအရင်ခေတ်တွေပေါ့နော်အခု68အရေးရုံဘုံနောက်ပိုင်းမှာဆိုနာဝတခေတ်ဆိုတာတစ်ခေတ်ရှိတယ်နာဝတနေတစ်ခါပြောင်းလဲနာဖတ်ခေတ်ဆိုတာတစ်ခေတ်အဲ့ခေတ်နှစ်ခေတ်ကဖန်စီချုံတော်ခဲ့တဲ့အကျဉ်းသားတွေပဲတချို့ဆိုရင်နှစ်ပေါင်း20ကျော်လူတစ်ယောက်ကိုအဲ့လောက်ထိထားဖို့လည်းမလိုအပ်ဘူးလို့ထင်တယ်ဟိုကိုယ်လည်း23နှစ်နေခဲ့ရတယ်ဆိုတော့တဘောပေါ့နော်ဟိုတိုက်ပွဲတော့မှလက်ပြတ်ခြေပြတ်ဖြစ်တဲ့အဖြစ်မျိုးတွေဆိုးတယ်လို့မြင်တယ်ဘာကြောင့်လဲတဘောပြတ်သွားတယ်လို့ပြောရမှာ